ဒါတော့သူ့အနာမျက်နှာတွေ့ကွန်းမှာအမြန်တိဆောက်နေတယ်ကိုဗစ်-19လူနာကုသရေးယာယီဆေးရုံမြင်ကွင်းတွေဖြစ်ပါတယ်အဆောင်၄ခုတိဆောက်သွားမှာဖြစ်ပြီးလူနာအယောက်400ကနေ500ကျော်ထရှိသွားမှာဖြစ်ပါတယ်ဒီဆောင်၄ခုတော့အရာဝတီဖောင်ဒေးရှင်းကဆောက်လို့လူရဏာဖြစ်ပြီးတော့ဆေးရတဲ့အပြည့်တိဆောက်ပြီးလူနာတွေကိုလက်ခံသွားမှာဖြစ်ပါတယ်လက်ရှိယောဂကုသရေးဆေးရုံတွေဖြစ်တဲ့ဝေဘာကြီးဆေးရု
ကျွန်တော်တို့ကတော့ပြည်သူလူထုကိုကျွန်တော်တို့စစ်စစ်တော့ခေါင်းဆောင်တွေရတယ်ပြီးတော့ကျွန်တော်တို့ စစ်စစ်တော့ခေါင်းဆောင်တွေရတယ်ပြီးတော့ကျွန်တော်တို့မိတ္တရခိုင်တဲ့စကားလေးပေါ့ဗျာအပြင်ဖက်လို့ရှိရင်မတ်စတာဖို့နဲ့လူစုလူဝေးကိုမဖြစ်မနေမှသာသွားဖို့အဓိကတော့အိမ်မှာနေဖို့ပါပဲတော့ဒီတိုင်းကတော့ဟာပြင်နေတယ်ကျွန်တော်တို့ဘောလုံးကွင်းယာယီစေဥမာတော့ကိုရိုနာဗိုင်းရပ်စ်တွေ့ရှိပေမဲ့ရောဂါပိုးမပြင်းထန်သူတွေနဲ့ရောဂါပိုးသက်သာသွားလို့စေဥမာနေဖို့မလို့အပ်တဲ့သူတွေကိုထားမယ
I'm a digger, Now, Dimasu, ဒီကချက်မြန်မာနိုင်ငံမှာစနေမာလ 14 ရက်နေ့ညအထိ covid 19 လူနာ 306 ဦးတန်လှန်သက်သာလာသူ 900 ကျော်ရှိပြီးတေဆုံးသူ 26 ဦးတန်လှန်သက်သာလာသူ 900 ကျော်ရှိပါတယ်။